ဒီနေ့မှာရောင်နီကရန်ကုန်ညရဲ့လမ်းပျော်ညငှက်လေးတယောက်အကြောင်းကြေကွဲလွန်းစွပ်ဖွယ်ရေးဖွဲ့ထားတဲ့ညငှက်လေးရွန်းဖြူဆိုတဲ့စာအုပ်ကောင်းလေးကို book review လုပ်ပေးသွားပါမယ်ရှင်။ကျမနာမည်ကရွန်းဖြူပါမိဘတွေကတော့မရှိတော့ပါဘူးမိဘတွေကကျောင်းဆရာမတွေပါမိဘတွေမရှိတော့ခက်ခဲစွာဘဝကိုဖြတ်တန်းခဲ့ရပါတယ်ရှင်။လကစားအလုပ်ကိုစိတ်မဝင်စားဘူးသုံးချင်တယ်လှချင်တယ်သူများဝတ်တယ်လို့စားတယ်လို့လွတ်လွတ်လပ်လပ်နေခြင်းနဲ့ကျမပေါ့ပေါ့ပပလေးနေခြင်းနဲ့ကျမအခုတော့ဒေါ်မြင့်တော်ဆိုတဲ့မိန်းမကြီးတဦးနဲ့ရင်းနှီးပြီးနောက်ပျော်တော်ဆက်အဖြစ်ဘဝကိုရက်တီရှေ့ဆက်လို့နေပါတယ်မိဘတွေသာအခုလိုဖြစ်နေတာသိရင်ကျမကိုစိတ်ဆိုးကြမှာအသေးချပါပဲရှင်ကျမကလမ်းပေါ်မှာတော့ရှာဖွေမကျက်စားပါဘူးအခုအဆောင်ငားနေပါတယ်ဒေါ်မြင့်တော်ချိတ်ဆက်ပေးတဲ့ခွင်တွေပဲလှုပ်ရှားနေပါတယ်ကျမအကြောင်းကဒီလောက်ပါပဲရှင်အခုလဲပတ်စံအိတ်လေးကိုလွယ်ထားရင်းကြော့ရွလေးဧည့်သည်နဲ့တွေ့ပြီးပြန်ထွက်လာတာပါရှင်အယောင်စုံနဲ့တက်ဝင်လှုပ်ရှားနေတဲ့ရန်ကုန်မြို့ကြီးရဲ့ကောင်းကင်ကိုကျမတစ်ချက်မော့ကြည့်လိုက်ရင်ပလက်ဖောင်းထက်လမ်းကိုဆက်လျှောက်လာပါတော့တယ်အကျော်အလော်အနံလေးနှာခေါင်းထဲတိုးဝင်လာသောကြောင့်ဘိုက်ကအလိုလိုဆာလာပါတော့တယ်လမ်းဘေးဆိုင်တစ်ဆိုင်မှာထိုင်ချလိုက်ပြီးထမင်းကြော်နဲ့ကြက်ဥကြော်မှာစားလိုက်ပြီးရေနွေးကိုငှဲ့လိုက်ကပူလို့ပါဇက်ကမှုတ်တောက်နေချိန်တွင်ရွန်းဖြူနာမည်ခေါ်တန်ကြားလိုက်ရလို့လှည့်ကြည့်လိုက်တော့မမေတပည့်ငိမ့်သက်ကိုတွေးလိုက်ရပါတော့တယ်ရှင့်ငါထိုင်မယ်နော်ထိုင်လေရပါတယ်ဆရာနဲ့ဆရာမအကြောင်းငါလဲကြားပါတယ်ရွန်းဖြူတို့နေခဲ့တဲ့တိုက်ခန်းကိုလည်းရောက်ခဲ့သေးတယ်ရွန်းဖြူပြောင်းသွားတဲ့လိပ်စာကိုဘယ်သူမှမသိကြဘူးလေဒါနဲ့နေပါအောင်ရွန်းဖြူကိုဘာအတွက်လာရှာတာလဲဖြေပါအောင်ငါနင်းကိုအေးဆေးစကားပြောချင်တယ်ခဏလောက်အပြင်လိုက်ခဲ့ပေးဖို့အဆင်ပြေမလားငါနင်းကိုပြန်ပို့ပေးပါမယ်ကျမတစ်ချက်စဉ်းစားလိုက်ပြီးငွေခွဲမရတဲ့အစုံလိုက်ခဲ့မယ်ကြားသိငွေကိုရှင်းလိုက်ပြီးကျမလည်းငိမ့်သက်ခေါ်လာရသို့ကားနဲ့အတူမျှော်စင်ကျွန်းသို့ရောက်ရှိလာပါတော့တယ်ကားပေါ်ကတူတူဆင်းလိုက်ပြီးနောက်ရွန်းဖြူဆိုင်တစ်ဆိုင်ထိုင်ရင်းစကားပြောကြမလားဆိုင်မထိုင်ခြင်းဘူးအေးဆေးတဲ့နေရာတနေရာမှာခဏထိုင်ကြမယ်လေကောင်းလေတန်းရှူရင်နင်းပါပြောချင်တာလဲနားထောင်ပေးမယ်လေကောင်းပြီလေရွန်းဖြူလာငါတို့ဟိုအနားကအပင်အောက်မှာထိုင်ပြီးစကားပြောကြမယ်ကျမနဲ့ငိမ့်သက်အရေးရအပင်အောက်လေးမှာဘေးချင်းကပ်တူတူထိုင်ချလိုက်ရင်နှစ်ယောက်သားဘာစကားမှမပြောဖြစ်ကြသေးပဲအဝေးတနေရာကိုပဲငေးလို့သာနေမိကြပါတယ်လေပြေအေးလေးဝေးဝိုက်တိုက်နေပေမဲ့ကျမရင်ထဲတိတ်ကိုအထီးကျန်ဆန်လွန်းလို့ငိမ့်ချမ်းစွာမအေးဆက်နိုင်ပါဘူးရှင့်အချစ်မပါပဲငွေကြေးနဲ့ဈေးဖြတ်ချစ်တန်းကစားနေရတဲ့ကျမဘဝဒီလောကထဲဘယ်နေကျင်ပါမလဲရှင့်ဒါပေမဲ့ရွန်းဖြူဆိုတဲ့ကျမကဒီအလုပ်ကိုဘာလို့ဖက်တွယ်နေရလဲဆိုတော့ကျမကိုယ်တိုင်ကိုကဒါကိုနှစ်သက်တောင်းတနေမိလို့ပါပဲအမှန်တိုင်းဝန်ခံရမယ်ဆိုရင်ကျမတစ်နေ့ကိုအနည်းဆုံး2ခါ3ခါလောက်မပူရရင်မနေနိုင်တဲ့သူတစ်ယောက်ပါဒီအလုပ်ကိုစလုပ်ပြီးနောက်ပိုင်းမိမိကိုယ်ကိုလုံးဝနှစ်သက်ခုံမင်လာမှန်းပုံငိုတိလာပြီးဝမ်းရည်ထက်ဒါကိုပိုနှစ်သက်လာမိလို့ဒီလောကထဲမှာတဝဲလေသာကျင်လေရင်ကျမရဲ့ညတွေလည်းနှက်သက်ထက်ပို၍နှက်လာပြီးမှောင်မိုက်နေပါတော့တယ်ရှင်ဟိုမုန်းတက်မညီမျှခြင်းလွန်ကဲမှုတွေကအချိန်ပြည့်နီးပါနိုးကြနေလို့မကောင်းမှန်းသိနေပေမဲ့လည်းဒီလုပ်ငန်းကိုပဲခုံမင်လို့တာနေပါတယ်ရှင်ဟောက်တယ်မရတဲ့နေ့တွေဆိုရွန်းဖြူဆိုတဲ့ကျမခေါင်းကိုက်ပြီးဖျားခြင်းတလို့ဖြစ်တဲ့အထိစိတ်ကစားလောင်နေပြီးပင်မစင်းရဲလွန်းသောနေ့ရက်များသာဖြစ်နေပါတယ်ရွန်းဖြူရှင်အော်ဟုတ်ကဲ့ပြောပါရွန်းဖြူတွေးတွေလွန်သွားလို့စောဒီနော်ရပါတယ်ရွန်းဖြူကျွန်တော်လဲစကားကိုဘလို့စပြောရင်ကောင်းမလဲလို့စဉ်းစားနေရလို့ပါရပါတယ်မတိတဲ့သူတွေမှမဟုတ်တာယဉ်နီးဖူးတဲ့တငယ်ချင်းဟောင်းတွေပဲလေစိတ်แท้ရှိသလိုသာပြောပါနော်ရွန်းဖြူနားထောင်ပေးပါမယ်ရွန်းဖြူကိုကျွန်တော်ချစ်တယ်ကျမကိုချစ်တယ်ဟုတ်လားအံ့ဩခြင်းများစွာနဲ့အတူကျမငိမ့်သက်ကိုတစ်ချက်ကြည့်လိုက်တော့ငါတကယ်ပြောတာပါငါနင်းကိုတိတ်ချစ်တယ်လက်ထပ်ပေးရစီငါ့ကိုလာနောက်နေတာလားကြောင်းနေစဉ်အချိန်ကမပြောခဲ့ပဲနဲ့အခုမှပြန်တွေးလိုက်ရတာနဲ့ချက်ချင်းကြီးချစ်ရေးဆိုလက်ထပ်ခွင့်တောင်းနေလို့တိတ်ကိုအံ့ဩပြီးအိမ်မက်မက်နေသလားထင်မှားနေတာထက်တခုခုကိုဖုံးကွယ်ထားသလိုကြီးချစ်ရေးဆိုတာမျိုးယွန်းဖြူခံစားနေရတယ်ယွန်းဖြူကိုချက်ချင်းကြီးပါဖြစ်လို့ချစ်ရေးဆိုလက်ထပ်ချင်နေတာလဲဖြေပေးပါယွန်းဖြူတီးခွင့်ရမှအဖြေတစ်ခုခုပြန်ပေးနိုင်မှာပါဖြေခြင်းမှဖြေပါမဖြေနိုင်ဘူးဆိုလဲရပါတယ်ယွန်းဖြူပြန်တော့မယ်မတ်တက်ရက်ပြီးကျမခြေလန်းလို့လမ်းကိုလျှောက်လိုက်စဉ်ယွန်းဖြူငါအဖြေစကားနားမထောင်တော့ဘူးလားငိမ့်သက်စကားတန်ကြောင့်ကျမခြေလန်းတွေရက်တန့်သွားပါတော့တယ်ရှင့်နောက်ကိုပြန်လှည့်လိုက်ပြီးငိမ့်သက်နဲ့မျက်နှာချင်းဆိုင်မတ်တက်ရက်နေလိုက်ပြီးပြောလေငိမ့်သက်နင်းဘဝပင်ပန်းစွာဖြတ်တန်းနေရတာငါအကုန်သိနေပါတယ်ဘာဒါဆိုနေငါကိုအထင်သေးလို့ဒီစကားငါစကားမဆုံးသေးဘူးတေချာနားထောင်ပေးပါအောင်
ကျောင်းနေစဉ်ဘုန်းကြီးကျောင်းသားမိဘမဲ့ငါကိုစေတနာမေတ္တာအပြည့်နဲ့ငါကိုတနာလို့9တန်း10တန်းကျူရှင်လာကပတ်စံတပြားမှမယူပဲရွန်းဖြူရဲ့ဖေဖေနဲ့မေမေတို့စာရီတင်ပေးခဲ့ဘူးတဲ့ကျေးဇူးတွေကဆက်လို့မကုန်နိုင်အောင်ဖြစ်ခဲ့ပါတယ်ဆရာနဲ့ဆရာမကိုကျေးဇူးဆက်ပြီးကြော့ချင်ပေမဲ့မရှိတော့ပါဘူးငါကျောင်းသားဘဝတည်းကနင်းကိုချစ်နေမိတာပါဘာဆိုဘာမှမပြေဆုံးထားထက်စာတင်ပေးနေတဲ့ဆရာနဲ့ဆရာမမျက်နှာကိုငါမကြည့်ရတော့မှဆိုလို့ချစ်နေပေမဲ့မျိုးသိမ့်နေခဲ့ရတာနင်မမသိခဲ့တာ10 တန်းအောင်ပြီးမန္တလေးဘက်ကိုငါပြန်ခဲ့ရတယ်တက္ကသိုလ်ငါဆက်မတက်ဖြစ်ပါဘူးငါအကြောင်းကအတီဆုံးပါတကောင်ကျွတ်ဘဝဆရာတော်ရဲ့အရေးအာဝါဒအောက်မှာကြီးပြင်းခဲ့ရတဲ့မိဘမဲ့တယောက်ပါဆရာတော်ကိုထပ်ပြီးဒုက္ခထပ်မပေးခြင်းလို့ကြောင်းဆက်မတက်ဘဲနဲ့ဖြစ်ချင်တဲ့ဆန္ဒတွေမျိုးသိခဲ့ရတဲ့လူတစ်ယောက်ပါဆရာတော်ရဲ့အရေးအာဝါဒမှာဆရာတော်ရဲ့ကျေးဇူးကြောင့်သူ့တကာကားပွဲစားတစ်ယောက်နဲ့တူတူအလုပ်လုပ်ဖို့အလုပ်တစ်ခုငါရခဲ့ပါတယ်ငါဘဝကိုအလုပ်ထဲနှစ်ပြီးစူးစမ်းနေရင်ဆရာနဲ့ဆရာမအကြောင်းကျောင်းနေဘက်ကြော်ထက်နဲ့စုံမအကုန်သိခဲ့ရတာပါမိဘမဲ့နေတဲ့ဘဝကဘလောက်ပင်ပန်းအားငယ်ရတယ်လဲဆိုတာငါအတိဆုံးပါအခုချိန်နင်းဘဝကိုငါဘဝနဲ့ထပ်တူခံစားရတာထက်ငါနင့်ကိုတိတ်ချစ်လို့ငါ့ကိုလက်ထပ်ပါနင်းလျှောက်လန်းနေတဲ့ဘဝလန်းကတိတ်ကိုပင်ပန်းလွန်းပါတယ်တမလွန်မှရောက်ရပုံဘဝကဆရာနဲ့ဆရာမရဲ့မျက်နှာကိုပြန်ခဲ့သောအားဖြင့်ငါလက်ကိုတွဲလို့ဘဝခီးတစ်ခုကိုအစ်စ်ကပြန်ဆလိုက်ပါရွံ့ဖြူရဲ့ကျမပါပြင်ကမျက်ရည်တွေတပေါက်ချင်းတက်ဆင်းလို့သွားပါတော့တယ်ရှင်ဖေဖေနဲ့မေမေသမီးတောင်းပန်ပါတယ်သမီးကိုရောက်ရအရက်ကခွင့်လွတ်ပေးပါနော်အကောင်းဆုံးအတက်နိုင်ဆုံးဘဝကိုအေးဆေးစွာဖြတ်တန်းနိုင်အောင်စူးစမ်းနေပါမယ်မျက်ရည်စများနဲ့ရောက်ရမြင်ကွင်းကိုစိုက်ကြည့်ထားရင်စိတ်ထဲကနေစကားလေးတချို့နှုတ်ဖျားကအတန်တွေထွက်မလာပဲတီးတိုးရေရွှတ်နေလိုက်ပါတော့တယ်ရှင်သမီးစိတ်ကဖြစ်ပေါ်နေတဲ့ခံစားမှုယောဂါလေးကိုအကောင်းဆုံးထိန်းချုပ်လို့နေပါမယ်။သမီးမငိုတော့ဘူးနော်။အေးချမ်းတဲ့ဘဝလေးတစ်ခုနေရာလေးတစ်ခုရင်ခွင်တစ်ခုထက်မှာသမီးယွန်းဖြူနေပါတော့မယ်လို့စိတ်ထဲပြောရင်ပင်သက်တွေခက်ကြမ်းကြမ်းလေးရှာရင်ဘားပြင်ထက်မျက်ရည်မိုးတွေလည်းသွန်းဖြိုးလို့ပြိုစင်းလာတာထိမ့်သိမ်းလို့မရတော့ပါဘူးရှင်။ပတ်ဝန်းကျင်ဆိုတာကိုမေ့သွားပြီးအော်အော်ငိုနေတော့ကျမကိုနူးညံ့သောလက်များနဲ့နှစ်သိပ်ပွေးဖက်ထားခြင်းခံလိုက်ရပြီးကျမကြောပြင်လေးကိုပုတ်တက်ပေးနေတဲ့ငိမ့်သက်ရဲ့ရင်ခွင်လေးကနှွေးထွေးမှုအကျဉ်းနာလှိုင်းလေးတစ်ခုကျမရင်ထဲကိုဖြတ်တန်းသွားသလိုခံစားလိုက်ရပြီးဖတ်ထားတဲ့ငိမ့်သက်ရဲ့ရင်ခွင်ထဲကိုပို၍သာတိုးဝင်နေပါတော့တယ်ရှင်ခေါင်းလေးကိုငိမ့်သက်ရဲ့ရင်ခွင်ထဲဖွက်ထားရင်အချစ်လားဘာလားငါသေးချာမသိဘူးဟာအခုနေ့ရဲ့ရင်ငွေးကရွံ့ဖြူအတွက်နှွေးထွေးမှုတွေပေးစွန်းလွန်အားကြီးနေပါတယ်ကျေးငတ်တန်လေးရဲ့တန်စင်များအောက်ချစ်သူနှစ်ဦးလဲအတူတူပျော်ရွှင်မြူးလို့နေပါတော့တယ်တန်ရောစဉ်နှောင်ဖွဲ့ခြင်းကင်းသောမိဘမရှိတော့တဲ့ချစ်သူနှစ်ဦးရဲ့မင်္ဂလာပွဲလေးကလည်းမိဘမဲ့ကေဟာတစ်ခုမှအပေါင်းအသင်းမိတ်ဆွေလူနည်းစုလေးနဲ့ရိုးရှင်းတဲ့မင်္ဂလာပွဲလေးလည်းပြီးဆုံးသွားပါတော့တယ်။ဖြူပျော်ရဲ့လားပျော်တာပေါ့ကိုရဲ့ကျေးဇူးလဲတင်မိပါတယ်။ဘာဖြစ်လို့ကျေးဇူးတင်တာလဲဖြူရဲ့မနက်ကကလေးတွေမနက်စာစားတောက်နေတာဘလောက်ပီတိဖြစ်စရာကောင်းတယ်လဲပြန်တွေးကြည့်ပါဦး။ဖြူရင်ထဲကြည်နူးလိုက်တာအဲ့ဒါကြောင့်ကိုကျေးဇူးတင်တာပါနော်။ဖြူလက်မောင်းသားနှစ်ဖက်ကိုကျွန်တော်စုပ်ကင်ပြီးချစ်ရသောဖြူမျက်နှာလေးကိုစိုက်ကြည့်လိုက်တော့ပန်းရောင်လေးတန်းသွားသောနှုတ်ခမ်းပါးလေးကိုနမ်းရှိုက်လိုက်ပါတော့တယ်။အနမ်းလေးချွေရင်လူချင်းပူးကပ်သွားရင်ခြေလမ်းများရိုင်နေဖြစ်ကာနောက်ကိုဆုပ်သွားရင်ချစ်သူနှစ်ဦးကတင်ထက်ပြိုလဲသွားပါတော့တယ်။ကိုရဲ့ပြုစုရမှုတွေအောက်မှာဖြူလဲရင်ထဲကကလေးစာတွေပြောင်းဆန်လောက်အောင်ကတင်ပေါ်ဗယန်းပရာတွေဖြစ်ပြီးထွန်းကိုလူးနေပါတော့တယ်ရှင်။ဒီဂရီတွေအရန်ကိုမြင့်တက်လာပြီးဖြူဆိုတဲ့ကျမလည်းမင်္ဂလာဦးညလေးမှာတခါမှမတွေ့ထိဘူးတဲ့အတိုင်းရင်ခုန်တာလားဘာလားမသိပေမဲ့ကိုယ့်ရဲ့အတွေ့မှာနစ်မျောနေမိတာတော့အမှန်ပါပဲရှင်ကိုရေဖြူကိုတနာပါအောင်လူလဲမျော့နေအောင်ဖြစ်နေပြီကွာဖြူစကားတန်လေးကြောင့်ကျွန်တော်လဲမထင်မှတ်ပဲတစ်ချက်တည်းပြစ်ထည့်လိုက်တော့ကြောင့်ဖြူလဲမျက်လုံးလေးပြူသွားရင်ချစ်သူနှစ်ဦးလဲမုံတိုင်းထန်လို့နေပါတော့တယ်ตายရသောမိသားစုကဘာလေးမှာအကျဉ်းနာလေးတိုးလို့တနှင်းဖြူဆိုတဲ့သမီးပါထက်ရောက်လာခဲ့တော့တကယ်ကိုပျော်စရာမိသားစုကဘာလေးတစ်ခုဖြစ်နေပါတော့တယ်။ချစ်စရာကောင်းတဲ့သမီးလေးတနှင်းဖြူတောင်အသက်နှစ်ပြည့်လို့နေပါပြီဗျာ။သမီးလေးနဲ့ဖြူအတွက်နောင်ရေးစိတ်အေးရအောင်အလုပ်တွေဖိလုပ်ပြီးကျွန်တော်လည်းအယောင်းဝယ်အတွက်မကြာခဏခရီးတွေထွက်လို့ပတ်စံကိုသာဖိရှာနေပါတော့တယ်ဗျာ။ဖြူကိုညနေအပြန်မိုးချုပ်မယ်နော်ထမင်းစားဆောင်မနေနဲ့နော်သမီးနဲ့တူတူညစာစားလိုက်နော်ဖြူ
ကိုရဲ့အိမ်လဲကပ်ပါအောင်နော်အိမ်ကိုကပ်နေချင်တာပေါ့ဖြူရဲ့သမီးလေးနဲ့ဖြူအတွက်ကိုပတ်စံရှာနေတာပါနားလေပေးပါဖြူရဲ့ကျမလေးပင်စွာချလိုက်တဲ့တက်ပြင်းတစ်ချက်ကိုမမြင်တွေ့လိုက်ပါမနက်စာကော်ဖီတစ်ခွက်ခမန်းကရန်းတောက်ပြီးကျမပပြင်းလေးကိုတစ်ချက်သမီးလေးနှစ်ခုကိုတစ်ချက်နမ်းရှိုက်ပြီးထွက်ခွာသွားတော့ကိုကြောပြင်းလေးကိုကျမငေးလို့သာကြည့်နေပါတော့တယ်ရှင်ရွန်းဖြူရဲ့ကောင်းလိုက်တာတိလားအကူပြီးပြီလားပြီးရင်ကျမကိုအိမ်ပြန်ပို့ပေးပါတော့နော်ကောင်းပါပြီဗျာရွန်းဖြူကိုမထင်မှတ်ပဲပြန်တွေ့ရတာကိုမင်းထက်တိတ်ကိုဝမ်းသာပါတယ်မင်းထက်ဆိုတာကကျမညံ့ညက်ဘဝကကျမကိုခဏခဏခေါ်ပြီးကျမရဲ့ပညာစွမ်းတွေကြောင့်ကျမပေါ်ဆွဲလန်းပြီးမုံဖိုးများပို့ပေးတတ်သူပါနောက်တော့ကျမလည်းသူ့ရဲ့ပညာစွမ်းများကိုရှာဖွေတွေ့ရှိပြီးကြိုက်သွားခဲ့တာလို့ဆိုရမှာပဲအခုလဲကိုမင်းထက်ဖုံးဆက်ခေါ်လို့မထိန်နိုင်ပဲစိတ်အလိုကိုမဆန့်ကျင်နိုင်လို့ထွက်လာခဲ့တာပါမှောင်တော့မယ်သွားရအောင်တော့အကိုဆိုပြီးကျမနဲ့ကိုမင်းထက်တယောက်ကိုတယောက်ဖက်လို့တဲခိုကမ်းမှပြန်ထွက်လာကြပါတော့တယ်ရှင်ဟာတငယ်ချင်းငငိမ့်ဟိုမာမင်းမိမရွန်းဖြူမဟုတ်လားတငယ်ချင်းကြော်ထက်ညွန်ပြရာကိုကြည်လိုက်တော့ခေါင်းတွေပါခြားခြားလဲသွားသလိုလက်သေးကတောက်လက်ဆဘီယာခွက်ကိုစပွဲပေါ်မှာအားနဲ့ချပစ်လိုက်ပါတော့တယ်ဒုံငငိမ့်ပဲလဲကွစိတ်ကိုလျှော့တငယ်ချင်းထိုင်ပါအောင်ကြော်ထက်စကားကြောင့်မတက်ရဲ့နေရာမှပြန်ထိုင်ချလိုက်ရင်ဒေါသနဲ့မလုပါနဲ့ငငိမ့်ရာအမားတွေဖြစ်ကုန်ရင်မင်းသမီးလေးမျက်နှာကိုပြန်ကြည့်ပါအောင်မင်းတော်သားဖြစ်တာကိုငါနားလေတယ်ဒါပေမဲ့စိတ်ကိုထိန်းပါကွာမင်းတက်ပစ်ချင်နေတာမလားအေးငထက်ငါအစိတ်စိတ်အမွှမွှလှုပ်ပစ်ချင်နေတာမင်းလှုပ်ချင်ရင်သွားလှုပ်လို့ရတယ်ငါပြောတာလေးတော့ဆုံးအောင်နားထောင်သွားအောင်မိဘမဲ့လူတယောက်ရဲ့ဘဝကဘလောက်တိမ်ငယ်စရာနာကြီးစရာကောင်းတယ်လဲဆိုတာမိဘမဲ့ဖြစ်ခဲ့ဘူးတဲ့မင်းအတိဆုံးပါပဲသမီးလေးကိုမင်းတို့ပြဿနာကြားမြေစာပင်မဖြစ်ပါစေနဲ့ငငိမ့်အနာဂတ်ရှိနေသေးတဲ့သမီးလေးဘဝမှာမင်းရှိနေဖို့လိုအပ်နေပါသေးတယ်။ဂျားသုံးကြားငါဝင်မပါဘူး။မင်းကြိုက်တယ်လို့ဆုံးဖြတ်ပါအကောင်းဆုံးစဉ်းစားပါအဖြေတစ်ခုထုတ်ပါတငယ်ချင်းငါပြောတာတွေကိုမင်းနားလည်မယ်ထင်ပါတယ်ငငိမ့်ငါနားလည်သွားပါပြီ။ငါသမီးလေးအိမ်မှာတယောက်တည်းဖြစ်နေမှာသူ့မိဘတွေပြန်အလာကိုမျှော်နေရှာမှာငါသမီးလေးအနာဂတ်အတွက်ငါရှိနေဖို့လိုအပ်တယ်ဆိုတဲ့အတိပေးစကားလေးငါကြားလိုက်ရလို့ငါစိတ်ကိုချုပ်ထိန်လို့ရသွားတာပါတငယ်ချင်းငါပြန်မယ်ငါဘဝအတွက်ငါဆုံးဖြတ်ချက်ချတော့မယ်မှန်ကန်သောဆုံးဖြတ်ချက်ဖြစ်ပါစေလို့ငါဆုတောင်းပေးလိုက်ပါတယ်ကွာဘီယာဝိုင်းမှလှည့်ပြန်ထွက်လာပြီးအိမ်ကိုအမြန်ပြန်ရောက်ဖို့တက်စီကိုတားဆီးပြီးပြန်လာခဲ့ပါတော့တယ်ကားနောက်ခန်းထဲမှာထိုင်နေရင်တဲခိုခန်းမှာရင်မောပြီးတယောက်ကိုတယောက်ဖတ်ထားပြီးထွက်လာကြတဲ့ရွန်းဖြူနဲ့သစိမ်းတယောက်ကိုမျက်လုံးထဲကထွက်ကိုမထွက်တော့ပါဘူးဗျာကျဲလောင်စွာထွက်လာတော့တောက်ခေါက်တန်ကြောင့်နောက်ကိုလှည့်ကြည့်လာတော့ကားဆရာကိုအားနာတော့အကြည့်ဖြင့် sorry အကိုအလုံးမှာပြဿနာလေးဖြစ်လာလို့ပါလို့ညာဖြေလိုက်မိပါတော့တယ်။အော်ဟုတ်ကဲ့ရပါတယ်။ကြားသိငွေကားခါကိုရှင်းပေးလိုက်ပြီးတော့ခြံတကားကိုဖွင့်လိုက်ပြီးအိမ်ထဲကိုကြည့်လိုက်တော့အခါအပြေးလေးလှမ်းလာတော့သမီးလေးကိုစီးကြိုပွေးပတ်ထားလိုက်တော့ဖေဖေမိမိကြောက်လိုက်တာဖေဖေရဲ့ဆိုပြီးငိုပြီးဖတ်ထားသောသမီးလေးကိုအကြောက်ပြေသွားစေရန်ကြောလေးကိုပုတ်တက်ပေးလိုက်ပြီးသမီးလေးမကြောက်နဲ့တော့နော်ဖေဖေပြန်ရောက်ပြီနော်ဟုတ်ကဲ့ပါဖေဖေမိမိမကြောက်တော့ဘူးမငိုတော့ဘူးနော်သမီးလေးရဲ့ဆိုပြီးကျွန်တော်ပါးပြင်ထက်မျက်ရည်တွေစီးဆင်းလာပါတော့တယ်သမီးလေးကိုချော့သိပ်လိုက်ပြီးလှုပ်ရှားရှိတာများပြင်ဆင်ထားလိုက်ပြီးအိမ်ရှိတကားပေါက်ဝမှာခြေပစ်လက်ပစ်ထိုင်ချလိုက်ပြီးရွန်းဖြူပြန်လာကိုစောင့်မျှော်နေမိပါတော့တယ်15မိနစ်ခန့်စောင့်လိုက်ရပြီးနောက်ခြံတကားတွန်းဖွင့်လာတော့ရွန်းဖြူကိုတွေးလိုက်ရတော့အိမ်တကားကိုပိတ်ပြီးကျွန်တော်မတ်တက်ရက်လိုက်ပါတော့တယ်ကိုဘယ်တော့ကပြန်ရောက်နေတာလဲအဝတ်အိတ်တွေကဘာလို့ဖို့လဲကိုခီးသွားမလို့လားဖြူမျက်နှာကိုကျွန်တော်စိုက်ကြည့်လိုက်ပြီးစိတ်ကထောင်းကနေဖြစ်လာတော့ဒေါသကြောင့်ဖြူပါးကိုစိတ်ရိုက်ချလိုက်ပါတော့တယ်ကိုတရက်ဆက်တဲ့မျက်ရည်လေးများနဲ့ဖြူစကားကြောင့်ကျွန်တော်ကိုရက်ဆက်သူတဲ့လားဗျာတည့်ရရတာပဲဖြူငါကတရက်ဆက်တဲ့ဟုတ်လားပြောပါအောင်မင်းခုဘယ်ကပြန်လာတာလဲပြောပါအောင်ငါကတော့မိသားစုအတွက်ပတ်စံရှာနေတယ်အဲ့ဒါဘသူအတွက်လဲဖြေပါအောင်အပြင်ကပြန်လာတဲ့တခြားကောင်းစဉ်တက်ပြီးမလိန်ကျင်စမ်းပါနဲ့နင်းအကောင်တယောက်ကိုတယောက်ဖက်လို့ရေမောပြီးတဲခိုခန်းကထွက်လာတာငါနဲ့ငါတငယ်ချင်းအရှိကစိုင်းမထိုင်နေတာနေမမြင်တော့ဘူးလေဘယ်မြင်မလဲတိတ်ကိုပျော်မြူးနေကြတာကိုငါကိုကမှားတာပါနှင့်လို့မိမတယောက်ကိုငါဆရာမသမီးပဲပညာကျေးဇူးရှိခဲ့ဘူးလို့ချစ်ချင်းတရားနဲ့မေတ္တာတက်ဝင်မိတာလဲပါလို့ငါနင့်ကိုအိမ်တောင်ဖက်လက်တွဲဖို့အဖြစ်ရွေးချယ်မိခဲ့တယ်လူတကာရဲ့ရင်ခွင်ထဲကမိမတယောက်ကိုမှမျက်မျက်နိုးချစ်မိတာကိုကငါအမားပါတောင်းပန်ပါတယ်ခွင့်လွတ်ပေးပါကိုရဲ့နောင်တလည်းရပါပြီနောက်ကျသွားပြီရွန်းဖြူ
လူဆိုတာမွေးတန်နေသေးမှပျောက်တာပါခြံခုံတက်တဲ့မိန်းမဆိုတာနောက်တစ်ခါခြံပြန်ခုံဖို့ဘယ်တော့မှဝင်လေးမှလည်းမဟုတ်ဘူးငါချစ်နဲ့မတန်လို့နင်းလို့ရက်ကတက်တေပြသွားတာပါနင်းသွားလို့ရထွက်သွားပါတော့နင်းအဝိအိမ်မှာအကုန်ထည့်ထားပေးပါတယ်ပတ်စံကအစပေါ့ခြံလဲခုံစရာမလိုတော့ပါဘူးအရင်လိုရင်ခွင်တကာမှာနင်းနှစ်သက်ရာကိုသာရှာလို့ပြန်တန်းလိုက်ပါတော့နင်းလိုအမေလက်ထဲမှာတော့ငါသမီးလေးကိုမပေးလိုက်နိုင်ဘူးငါသမီးအနာဂတ်ငါပြုစုပြောထောင်ပေးမယ်စိတ်ချလက်ချထွက်သွားပါတော့တောင်းလဲမတောင်းပန်ပါနဲ့တော့ယုံကြည်မှုတွေလုံးဝရိုက်ချိုးခံထိလိုက်ရတာငါပါနင်းစကားတွေငါမကြားချင်တော့ဘူးထွက်သွားပါတော့ပြောနေတာမကြားဘူးလားနင်းမသွားဘူးလားအေးရတယ်ငါဒီအိမ်ကထွက်သွားမယ်ကိုမသွားပါနဲ့ကိုထွက်မသွားပါနဲ့အပြစ်ရှိတဲ့သူကယွန်းဖြူပါစိတ်အလိုကိုလိုက်လို့ချစ်ချင်းမေတ္တာစစ်နဲ့ချစ်တဲ့သူကိုစော်ကားမိတာပါဖြူထွက်သွားပေးပါမယ်ဆိုပြီးဒူးထောက်လက်အုပ်လေးချီပြီးနောက်ဆုံးအနေနဲ့ကိုယွန်းဖြူကြော့ပြားစီဆိုပြီးကြော့နေသောယွန်းဖြူကိုမကြည့်တော့ပဲအဝေးတနေရာကိုသာငေးဆိုင်ကြည့်နေသောကိုမျက်ဝန်းအိမ်လေးကိုကျမတစ်ချက်စိုက်ကြည့်လိုက်ပြီးအဝိအိတ်ကိုလေးပင်စွာဖြည်းဖြည်းချင်းဆွဲလို့မိသားစုအိမ်လေးရဲ့အမိုးကအောက်မှလေးလံတဲ့ခြေလမ်းများနဲ့အိမ်ဆိုတဲ့ကဘာလေးနဲ့ဝေးလို့သွားပါတော့တယ်ရှင်စိတ်အလိုကိုလိုက်ခဲ့မိတဲ့ယွန်းဖြူဆိုတဲ့ညငက်လေးရဲ့ဘဝမှာလူတကာရဲ့ရင်ခွင်ထက်မှာအချစ်ကိုငွေနဲ့အလဲအထက်လုပ်လို့ပင်ပန်းစင်းရဲမှုထက်ချစ်ချင်းမေတ္တာတရားစူးစိုက်နေလို့ရှောက်တော်လမ်းတိုင်းမှောင်မိုက်လို့အိတ်တန်းတက်ချိန်မဲ့နေတဲ့ညငက်လေးယွန်းဖြူတယောက်မျိုးပြရဲ့မီးတွေအောက်တစ်ချိန်ကမိသားစုကဘာလေးကိုတန်းတာတတိတွေရရင်မျက်ရည်စာများနဲ့မျိုးပြညတွေမှာလမ်းလျှောက်ရင်းလမ်းတွေပြောင်းနေလို့ဘယ်နည်းရဲ့များမှမိသားစုအိမ်လေးမှာအိတ်တန်းပြန်တက်ခွင့်ရမလဲမျှော်လင့်ချက်နဲ့ယွန်းဖြူဆိုတဲ့ကျမနောင်တတွေနဲ့ခီးဆက်လို့လမ်းပြောင်ငှက်ကလေးအဖြစ်ပြန်တန်းနေမိတော့တယ်ရှင်။ပြီးပါပြီ။ share review လေးတွေနားထောင်ဖို့ရောင်နိ channel လေးကို subscribe လေးနှိပ်သွားကြပါအောင်ရှင်။